မင်္ဂလာပါရှင်ဒီနေ့ကျင်းပတဲ့အခမ်းအနားကတော့အင်အားစုလူရည်စင်မြေစပင်ကွဲစစ်စစ်ရခြင်းအသိပညာပေးတော်ရှိုးလေးပဲဖြစ်ပါတယ်ရှင်ဒီစီနေပွဲလေးကိုပါဝင်ဆွေးနွေးဖို့အတွက်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝင်ကြီးဌာနရုံးမှဦးစီးရာရှိကိုဖိတ်ခေါ်ထားပါတယ်ရှင်ဆရာမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါရှင်ဆရာရဲ့အမိလေးနဲ့တာဝန်လေးကိုလည်းသိပေးရစီရှင်ကျွန်တော်ဟာလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝင်ကြီးဌာနလမ်းမောင်းမြို့နယ်ဦးစီးဦးရုံးမှဦးစီးရာရှိဦးမျိုးတင်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာရှင်ဆရာတို့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနအနေနဲ့လူဦးရေစင်မြေပြင်ကွေးစင်ကောက်ယူရတဲ့ရည်ရွယ်ချက်ကိုလည်းပြောပြပေးပါအောင်ဆရာရှင်မြေပြင်ဒိန်းတစင်ကွေးစင်ကောက်ယူရရဲ့ရည်ရွယ်ချက်ကတော့လူဦးရေစင်မှန်ကန်ရင်းနဲ့လူတွေမြေမြေရဲ့ database တွေကိုမှန်ကန်စေရေးအတွက်ရည်ရွယ်ပြီးတော့ကောက်ယူခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာရှင်ဆက်လက်ပြီးတော့မြေပြင်ကွင်းစင်ကောက်ယူရေးကြီးကြပ်မှုကော်မတီဖွဲ့စည်းပုံစစ်စစ်နဲ့အဖွဲ့ဘဏ္ဍာဖွဲ့နဲ့ဘလို့ပုံစံနဲ့ကောက်ယူလဲဆိုတာကိုလည်းရှင်းပြပေးပါအောင်ရှင်ကျွန်တော်တို့မြေပြင်ကြီးကြပ်ရေးဖွဲ့အနေနဲ့ဘိုးကော်မတီဆိုပြီးတော့ဖွဲ့ပြီးတော့ဒီနေ့တိုင်းနေမှာတော့တိုင်းကော်မတီအဆင့်ကိုဖွဲ့စည်းပါတယ်ခရိုင်အဆင့်မှာတော့ခရိုင်မြေပြင်ကြီးကြပ်ရေးကော်မတီဖွဲ့ကိုဖွဲ့စည်းပြီးတော့မြို့နယ်အဆင့်မှာတော့မြို့နယ်မြေပြင်ကြီးကြပ်ရေးကော်မတီဖွဲ့ကိုဖွဲ့ပါတယ်ရက်ွက်ကြီးရအုပ်စုတွေမှာလည်းရက်ွက်ကြီးရအုပ်စုမြေပြင်ကြီးကြပ်ရေးကော်မတီများဆိုဖွဲ့စည်းပြီးတော့စင်ရဲကောက်ခွဲတစ်ခွက်လေးကျွန်တော်တို့လူရေ5ဝန်းလုံးနဲ့စင်ရဲကောက်ခွဲ184ခွဲကိုလူရေ920ဖွဲ့စည်းထားပြီးဖြစ်ပါတယ်ခင်ဗျာမြေပြင်ကြီးကြပ်မှုကော်မတီမှာတော့ကြေးအောင်ချိုးရေးမှု80နဲ့ဖွဲ့စည်းထားပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်မြေပြင်ကွင်းစင်စစ်စေးကောက်ရေးကောက်ယူတဲ့အခါမှာတင်နန်းများဖွင့်လှစ်တင်ကြပေးမှုအခြေအနေကိုလည်းရှင်းပြပေးပါအောင်ရှင်ကျွန်တော်တို့မြေပြင်ကွင်းစင်ကောက်ယူရေးစီမှာဘူအဆင့်မှာကျွန်တော်တို့ဒီကျွန်တော်တို့ဒီဇင်ဘာ14ရက်နေ့မှာဘူအဆင့်တင်နန်းများကိုခေါ်ယူပြီးတော့ပြည်နယ်တိုင်းအဆင့်အနေနဲ့ကတော့ကျွန်တော်တို့2021ရက်နေ့မှာပြည်နယ်တိုင်းအဆင့်ဒီဟိုတင်နန်းတွေကိုခေါ်ယူပြီးတော့ကျွန်တော်တို့မြို့နယ်အဆင့်မှာတော့2928မှာမြို့နယ်အဆင့်မှာတင်နန်းတွေပြည့်ပုတ်ပြီးလည်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဆက်လက်ပြီးတော့လာဝကမှာရည်တွင်ထားရှိတဲ့ EID ရဲ့အားထစာရေးအတွက်နဲ့ကောက်ယူမှုပုံစံလေးကိုလည်းရှင်းပြပေးပါအောင်ဆရာရှင် EID အားထစာကျွန်တော်တို့ရိုက်ကူးထားတာ639,400စုရှိပြီးတော့အားထစာများပါဝင်တဲ့အချက်လက်နဲ့ညီပင်မှာရှိတဲ့အချက်လက်တွေမှန်ကန်စေရေးအတွက်နိုင်ငံသားစီစီကပ်ပြားနဲ့တကွာနိုင်ငံသားစီစီကပ်ပြားမှာပါဝင်တဲ့အချက်လက်တွေမှားယွင်းမှုရှိရင်လည်းကျွန်တော်တို့တခါလေကျွန်တော်တို့ EID အင်တော်စုမှာပြင်ဆင်ခြင်းကြန့်ရှိနေတဲ့လူဦးရေများကိုလည်းဤအင်ဒီအင်အောင်စုတွေထည့်သွင်းခြင်းပိုနေတဲ့အင်အောင်လူများကိုလည်းဤအင်ဒီအင်အောင်စုစင်ရပဲဖြစ်ခြင်းဆယ်လုပ်ငန်းတွေကိုဆောင်ရွက်ဖို့အတွက်လုပ်ပါလေခင်ဗျာဟုတ်ကဲ့ပါရှင်ရက်ွက်ကြီးရအုပ်စုများတီကွင်စင်ပြီးလူရည်စင်ကောက်ယူမဲ့နေ့ရက်နဲ့ဘယ်ချိန်မှာပြီးသက်ကောက်ယူမလဲဆိုတာကိုလည်းရှင်းပြပေးပါအောင်ဆရာရှင်ရက်ွက်ကြီးရအုပ်စုတွေမှာကျွန်တော်တို့ဒီဇန်နဝါရီ9ရက်တလ2023ကနေပြီးတော့ကျွန်တော်တို့31ရက်တလ2023ဒီရုံးပရက်မှာပါကျန်းမာရေးကျွန်တော်တို့အပိဓာတ်ကောက်ယူတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာရှင်လူရည်စင်ရင်မရှိတဲ့သူတွေကိုဘယ်လိုစင်ကောက်ယူမလဲဆိုတာလည်းရှင်းပြပေးပါအောင်ရှင်လူရည်အိမ်တော်စုမရှိတဲ့လူတွေကိုကျွန်တော်တို့ EID အားသာအလွတ်မှာကောက်ယူတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာရှင်ဆက်လက်ပြီးတော့ကောက်ယူရရှိတဲ့ data တွေကိုမိကက်တို့ဆက်လက်ဆောင်ရွက်မလဲဆိုတာကိုလည်းဆက်လက်ပြီးတော့ရှင်းပြပေးပါအောင်ဆရာရှင်ကောက်ယူရတဲ့စင်တွေကိုရကြီးမြေပြင်ကြီးကြပ်ရေးဖွဲ့ရနေပြီးတော့မြို့နယ်မြေပြင်ကြီးကြပ်ရေးအဖွဲ့သူခန္ဓာမျိုးနဲ့ကြီးမြေပြင်ကြီးကြပ်ရေးဖွဲ့ရနေပြီးတော့လာဝကတသံရမျိုးနဲ့လာဝကရုံများတို့လာရောက်အနံမီရုံနဲ့ခိုင်အောင်သူများနဲ့တိုက်တဲ့စစ်ဆေး၍မင်းစာပါထဲမှာကျွန်တော်တို့ရိုက်သွင်းပြီးတော့ပြန်လည်ပြင်ဆင်ထည့်သွင်းသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာရှင်ခုလိုဆရာအနေနဲ့အိမ်တော်စုလူရည်စင်မြေပြင်ကွင်းစင်စစ်ဆေးရနဲ့ပတ်သက်ပြီးတော့လာရောက်ပြီးတော့သိပညာပေးဆောင်ရွက်ပေးတဲ့အတွက်ကျွန်တော်တို့ပြန်ကြိုင်းနေပြီးသူဆက်ဆံဦးစီးဌာနအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့လာဝကလည်းအထူးပင်ကျေးဇူးတင်ရှိပါတယ်